လုံဝေဒယာဆံဝဲကြီးဒီကနေ့မှာဖြစ်ဒုတိယမြောက်နေ့နေ့လယ်ပိုင်းပရိစ္ဆေသမုပ္ပါဒ်သင်္ဍရယာများကိုမှတ်သားနာရရမည်အချိန်တို့ရောက်ရှိလာမည်ဖြစ်တဲ့အကြောင်းကိုတရားဟောခြင်းတရားနာခြင်းကိုမပြုမီဒီတရားတော်မြတ်လေးဤမူလပိုင်းရှင်သည်မြတ်စွာဘုရားဖြစ်သည့်အတွက်တရားပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလောကထောထာရှင်တော်ဗုဒ္ဓမြတ်စွာဘုရားအားနမောတသဘုန်းကြီးဖြင့်အားလုံးညီညီညာညာရှင်ဘုရားလိုက်ကြပါဦးသို့နမောတသဘေဝါတောသေနာတောသမ္မာသမ္ဗုဒ္ဓေနမောတသဘေဝါတောသေနာတောသမ္မာသမ္ဗုဒ္ဓေနမောတသဘေဝါတောသေနာတောသမ္မာသမ္ဗုဒ္ဓေနဘုရားရှင်ကိုယ်တော်မြတ်ဒီအာနဘောဓသာသုံးချိန်ပြည့်စုံပြီသည်နောက်မိမိတို့၏ဥပနိသယဆရာသခင်ဖြစ်တော်မူသောကျေးဇူးတော်အရှင်အက္ခမဟာဗန္ဓိတမကုတ်ဆရာတော်ဘုရားကြီး၏ကျေးဇူးတော်ကိုညာတော်ကုန်လို့ကိုပူဇော်သောအဖြစ်ဆရာတော်ဘုရားကြီးရွေးဝဲတည်ဆုံးခဲ့သောအသွေးရှိသွေးပြားလင်္ကာဆောင်မှုဖြစ်တဲ့မူလနာဗျာအစအချီတဲ့လင်္ကာဆောင်မှုနဲ့တောရမရဲ့အမြင်ကိုရွေးပွဲထားတဲ့ဒေဝိလိုလင်္ကာဆောင်မှုဖြစ်တဲ့အဘိဓမ္မာနိဒာအရင်းငယ်ဆိုတဲ့လင်္ကာသာဘုရားခုကိုယူပါဖို့ဆုံးလိုက်ကြပါအောင်လို့မူလာနာမေသစ္စာနာကုဤဘုရားတော်ခင်ဗျာသနပါတေဘုညာမီသုံးပါးဆက်မယမူလာဘုသုံးဝါမီသာသာသုံးရာသိယာမေသဲဤခြေတော်ကိုအလွဲကြမ်းမှတိတိအပ်သည်အန္တရာမလို့ကြောင်းပြီးအဝေးမှာမြင်တမားရင်းနဲ့ဥပါဒံကံရောက်လို့နဲ့ပေါ်အပြင်းမှမျိုးမျိုးမှာရင်းအမြင်မပြတ်သစ္စာတည်နာကံရောက်မှမျိုးမျိုးကြောင်းကံအမှန်ဖြစ်မှာသိစားမရှိတာပါဗျာသင်္ခါရဖြစ်မှာဝိဇ္ဇာကြောင့်သင်္ခါရဖြစ်မှာဒါ
ို့ရဲ့ဖြစ်စဉ်ဦးဇင်းတို့ရဲ့ဖြစ်စဉ်ပါဒါကတော့လွယ်အောင်ပြောရင်တော့ဒါငါတို့ဖြစ်စဉ်ပဲဆိုတော့လွယ်အောင်ပြောတာပေါ့နော်ဒိဋ္ဌိတန်နဲ့ပြောတာတနည်းအားဖြင့်ပြောမယ်ဆိုခန္ဓာဖြစ်စဉ်ဘာပါလဲခန္ဓာဖြစ်စဉ်ပါဗျာခန္ဓာဖြစ်စဉ်ရောနားလေတဲ့အခါကျတော့အဲ့ဒါငါကောင်လည်းမဟုတ်ဘူးသူကောင်လည်းမဟုတ်ဘူးဒိဋ္ဌိမပြောဘူးလားပြောပါဗျာအော်ဟိုကနေဒီကိုပါလာတာလည်းမဟုတ်ပါဘူးအဝိဇ္ဇာကနေပြီးတော့မှသင်္ခါရနာကိုလိုက်လာတာလည်းမဟုတ်ပါဘူးတစ်ဆက်တည်းလည်းမဟုတ်ပါဘူးเนาะတစ်ခုတည်းတစ်ခုတည်းမဟုတ်အဝိဇ္ဇာကသဘောတရားတစ်ခုဖြစ်ပါတယ်သင်္ခါရကသဘောတရားတစ်ခုဖြစ်ပါတယ်တစ်ခုစီတစ်ခုစီဆိုတော့တသတ္တဒိဋ္ဌိလည်းရောက်တယ်အကြောင်းအကျိုးပြည့်စဲသောတာမျိုးမဟုတ်ပါဘူးအုတ်စိတ်တာဒိဋ္ဌိလည်းရောက်ပါတယ်ဗျာဒီလိုရည်ရွယ်တာပေါ့မှန်ပါပါဗျာအကြောင်းအကျိုးနားလည်းဘာပြုတ်ဒိဋ္ဌိပြုတ်ပါတယ်ဗျာဒါဆိုပရိစ္ဆေသဘောကသင်တာဘာလို့ဖို့သင်ဒိဋ္ဌိပြုတ်နေတာပါဗျာအတိနဲ့ပဲပြုတ်မှန်ပါဗျာအတိနဲ့ပဲပြုတ်ပါဗျာဒိဋ္ဌိတရားသာလားငရဲမျိုးစိတ်မရဲမျိုးစိတ်ပါဗျာဒါဆိုပရိစ္ဆေသဘောကသင်တာဘာမျိုးစိတ်ဖြုတ်ဖို့မရဲမျိုးစိတ်ပြုတ်ပါဗျာဘယ်လိုပဲပြုတ်မလဲအတိနဲ့ပြုတ်ပါဗျာစာလို့နားလေတယ်ရှုမှတ်တဲ့အခါမှာသဘောလေးနေစတွေ့တယ်ဘယ်လိုပြုတ်မလဲအတိနဲ့ပြုတ်ပါဗျာအဲ့တော့ပရိစ္ဆေသဘောကနားလေတော့ဘာပြုတ်ပြီလဲဒိဋ္ဌိပြုတ်ပါဗျာဟုတ်မလားဒိဋ္ဌိပြုတ်ပြီးတော့မှအားထုတ်တဲ့အခါကျတော့ယောဂီများရဲ့ဝိပဿနာဟာဘာဝိပဿနာအာတိနဲ့ဝိပဿနာပါဗျာအာတိနဲ့ဝိပဿနာကိုရောက်ပြီဒီခါလေရှုလိုက်တဲ့အခါကျတော့ဗေင္ဃဉ္ဇံလို့ခေါ်တဲ့အပြည့်တွေပဲတန်းစီပြီးတော့မှတွေ့တယ်ဘာတွေတန်းစီတွေ့အပြည့်တွေတန်းစီတွေ့ပါဗျာအပြည့်နဲ့မက်နဲ့ကိုက်ပါဗျာဆရာဖြစ်ပြက်နောက်ပါမက်ပါဗျာဆရာဖြစ်ပြက်နောက်ပါမက်ပါဗျာအနိစ္စနဲ့မက်ကအနိစ္စနဲ့မက်ကတိလိုက်နဲ့တိလိုက်နဲ့တိလိုက်နဲ့ပျောက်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 ပျက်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 သွားတာတွေ့ပြီဆိုတဲ့အခါကျတော့ဩဘာဝိပဿနာအာတိနဲ့ဝိပဿနာဟောဒီကနေ့တက်ဟုတ်လားမှန်ပါပါအာတိနဲ့ဝိပဿနာဖြစ်ပြီဆိုရင်တော့ခင်ဗျားတို့ကဒိဋ္ဌိထိုက်အောင်ဘူထိုက်အောင်မဂ်ကင်ထိုက်အောင်မလုပ်ရမှာလားလုပ်ရမှာလားလုပ်ရမှာပါဗျာလုပ်လိုက်ပြီဆိုတဲ့အခါကျတော့ဩဖြစ်ပြက်ကြီးပဲရှိတာပဲဖြစ်ပြက်မှာတော့တခြားဘာမှမရှိပါဘူးဆိုတဲ့ဒုက္ခကိုပိုင်းခြားတဲ့ဉာဏ်ပါညာဒုက္ခကိုမဉာဏ်ပါဗျာတခြားလားမဉာဏ်ပါမဉာဏ်ပါဗျာတခြားလားသစ္စာသိတဲ့ဉာဏ်လားသစ္စာသိတဲ့ဉာဏ်ပါဗျာမလားမလားလာမလားလာပါဗျာမဉာဏ်ရပါရမလားမဉာဏ်ရပါဗျာမဉာဏ်ရရင်တော့တဲ့ပထမမက်ဆိုတော့သောတာပတိမက်ရရင်ဒိဋ္ဌိပြုတ်ပါဗျာအပြီးပြုတ်မပြုတ်ဘူးလားပြုတ်ပါဗျာအပြီးပြုတ်အဲ့ငရဲမျိုးစိတ်အပြီးပြုတ်မပြုတ်ဘူးလားပြုတ်ပါဗျာတော့အဲ့ဒီဉာဏ်ရရင်အပယ်လေးပါသွားเสียလူသေးလားလူတော့ပါဘူးအရင်သွားเสียမရှိတော့ပါဘူးပိတ်တိုင်ဖြစ်เสียမရှိတော့ပါဘူးဩခွေးလေးတွေကြောင်လေးတွေအကောင်လေးတွေဖြစ်เสียမရှိတော့ပါဘူးဘိုးကတွေတောက်တက်တွေဖြစ်เสียလဲလူတော့ပါဘူးအပေတကားပိတ်ပါဘူးဘယ်ညံရမှာလဲဘယ်ညံရမှာပါဘူးဘယ်ညံရမှာမညံရမှာသစ္စာသိမှာသစ္စာသိတယ်ဆိုတာအဲ့ဒီမညံက၄ပါးလုံးကိုသိဒုက္ခကိုသိပါတယ်ဒုက္ခကိုသိပါတယ်သမုဒိယကိုပယ်သမုဒိယကိုမဂ္ဂကပွာမဂ္ဂကပွာနိရောဓကိုဆိုက်ပါရမှာမျက်မှောက်ပြုနိရောဓကိုမျက်မှောက်ပြုတနည်းအားဖြင့်သက်ဝင်သွားတယ်နိရောဓတွေကိုသက်ဝင်သွားတယ်အဲ့လိုလေကြုံဘူးပြီကိုယ်တိုင်ကိုယ်ကြကြုံဘူးတဲ့ပုံစံကြုံရင်တော့အဲ့ဒါမတ်ကြတော့တာပဲမှန်ပါပါအဲ့ဒါအဲ့မဉ္ဇဉ်ရဖို့ဘာအားထုတ်ရမှာလဲအာတိနဲ့ဝိပဿနာဘယ်လိုဝိပဿနာအာတိနဲ့ဝိပဿနာအဲ့လိုဝိပဿနာဖြစ်ဖို့အတွက်ဘာဖြုတ်ထားရမှာတိတိပါပါဟုတ်တယ်နော်ငါမဆိုရင်ငါရှုနေတာပဲငါမားနေတာပဲငါစားနေတာငါမြင်တာပဲငါဖြစ်ပြမြင်တာပဲငါတော့မမြင်ဘူးဆိုတော့ဒိဋ္ဌိတွေကပြောလဲပြောတယ်ရင်ထဲမှာလဲရှိပါဘူးဆွဲနေတယ်ဆိုတာကြီးကခင်ဗျားတို့မှာရတဲ့ရွာတဲ့အတိုင်းပဲမဖြစ်နေဘူးလားမဖြစ်နေပါဘူးခင်ဗျာအဲ့လိုမျိုးမဖြစ်ရလေဘာလုပ်တာမှာဒိဋ္ဌိပြုတာပါခင်ဗျာဒိဋ္ဌိပြုဖို့အတွက်ဘာနားလဲရမှာပရိစ္ဆေသဘောကနားလဲခန္ဓာဖြစ်စဉ်ဘယ်လိုဘယ်လိုခန္ဓာဖြစ်စဉ်ခန္ဓာဖြစ်စဉ်နားလဲရမှာပရိစ္ဆေသဘောပဲနားလည်ပါဗျာအကြောင်းအကျိုးနားလည်ပါဗျာအကြောင်းအကျိုးနားလည်ဘာပြုတ်မလဲဒိဋ္ဌိပြုတ်ပါဗျာခန္ဓာဖြစ်စဉ်နားလည်ဘာပြုတ်မလဲဒိဋ္ဌိပြုတ်ပါဗျာငါကောင်သူကောင်မဟုတ်ဘူးလို့သိငါကောင်သူကောင်မဟုတ်ဘူးလို့သိရပါဗျာခန္ဓာဖြစ်စဉ်ဆိုပါတော့ငါကောင်ဖြစ်စဉ်လားမဟုတ်ပါဘူးဗျာသူကောင်ဖြစ်စဉ်လားမဟုတ်ပါဘူးဗျာဘာဖြစ်စဉ်ခန္ဓာဖြစ်ပါဗျာခန္ဓာဖြစ်စဉ်လားလေတော့အကောင်ဆွဲပြုတ်ပါဗျာဒိဋ္ဌိဆွဲပြုတ်ပါဗျာငရဲမျိုးစိတ်ပြုတ်ပါဗျာပထမတော့တီးပြောဒါကဗာလဲတီးပြောတစ်ပြက်တည်းမြင်ပြီတဲ့အာတိနဲ့ဝိပဿနာရောက်ရင်ဗာပြုတ်ဝါပြုတ်ဗာပြုတ်ပွားပြုတ်ရှင်မရင်နဲ့ပြုတ်တဲ့အခါကျတော့ပွားများရင်နဲ့ပြုတ်တဲ့အခါကျတော့ပွားပြုတ်ပါဗျာဗာပြုတ်ပွားပြုတ်ပါဗျာပွားပြုတ်တော့ပြုတ်တယ်ဘယ်သူပြုတ်သွားတာလဲဒိဋ္ဌိပြုတ်သွားတာ
ဒိဋ္ဌိပြုတ်သွားတာဒိဋ္ဌိတရပါလေငါဆွဲလေးပေါ့နော်တက္ကရာဒိဋ္ဌိကိုရည်ရွယ်ပြီးမှပြောလိုက်မယ်ဆိုရင်တခြားလားငါဆွဲပြုတ်တယ်ငါဆွဲပြုတ်တာပါဗျာငါကောင်သူကောင်အနာကောင်ဝိညာဉ်ကောင်အကောင်လိုမျိုးအဲ့လိုရှိတယ်လို့ခံယူထားတယ်ဆွဲယူထားတယ်အဆွဲလေးပြုတ်သွားတယ်ပွားရင်လည်းပြုတ်သွားတယ်အပွားပြုတ်ပြီးတဲ့အခါကျတော့မတ်ကြသွားပြီဒုက္ခပိုင်းခြားနိုင်တယ်နိဗ္ဗာန်သက်ဝင်ပြီဆိုတဲ့အခါကျတော့ဘာပြုတ်မှာပဲပြုတ်နဲ့ပြုတ်သွားတယ်ဒီပြုတ်ပွားပြုတ်ပဲပြုတ်ဒီပြုတ်ပွားပြုတ်ပဲပြုတ်ဟုတ်တယ်သီယောဘာယောပရိသတ်ဘုဘဲနားလည်ရင်ဒိဋ္ဌိပြုတ်ပါတယ်သီယောပရိသတ်ဘုဘဲနားလည်ရင်ဒိဋ္ဌိပြုတ်ပါတယ်ဒိဋ္ဌိပြုတ်ပါတယ်ဘယ်လိုပြောအတိပြုတ်ပါဗျာဘယ်လိုပြောအတိပြုတ်ပါဗျာအကြောင်းအကျိုးနားလည်ရင်အဘွားပြုတ်ပါဗျာဟမ်သီယောအကြောင်းအကျိုးနားလည်ရင်အတိပြုတ်အကြောင်းအကျိုးနားလည်ရင်အတိပြုတ်ပါဗျာဘယ်သိရမေးတော့မဖြေဘူးလားဖြေပါဗျာဘယ်သူကဖြေဒီကနေ့စိတ်ချောဖြည်တယ်ဆိုတဲ့ရုပ်ကလေးမပေါ်လာဘူးလားပေါ်လာပါဘူး။ဟောမေးနေတာပဲလေ။ဒီဖုန်းကြီးလေးသနာပါတယ်ဖြည်ပေးလိုက်ပါဦးမလေး။အဲမလာဘူးလား။ဒါတော့ဒီမှာဩဖြည်မယ်ဆိုတဲ့စိတ်ကလေးမပေါ်ဘူးလား။ပေါ်ပါတယ်ဗျာ။ပေါ်ပါတယ်ဗျာ။ပေါ်ပါတယ်ဗျာဆိုလို့လှုပ်လိုက်တဲ့ခါကျတော့ပေါ်ပါတယ်ဗျာလို့ပြန်ပြောခြင်းတဲ့စိတ်လေးကမလာတာလားလားလား။မလာပါဘူး။ဒီစိတ်လေးကနေပြီးတကလားတဲ့ရင်ကောင်းတဲ့ကနေလေးလေးကိုလှုပ်လှုပ်လိုက်တယ်။လေးကနေအတန်အိုးလေးကိုပုတ်တားပြီးတော့ထွက်လာတော့ဖြည်ပါတယ်ဗျာ။ပါမပြောကြဘူးပြောကြပါဘူးဖြည်ခြင်းတဲ့စိတ်ကြောင့်ဖြည်ပါဘူးဘာသူဖြည်တာလဲဖြည်ပါဘူးဖြည်ခြင်းတဲ့စိတ်ကြောင့်ဖြည်ပါဘူးဘာသူဖြည်တာလဲဖြည်ခြင်းတဲ့စိတ်ကြောင့်ဖြည်ခြင်းတဲ့စိတ်ကြောင့်ဖြည်ပါဘူးဖြည်တဲ့ရုပ်ဖြစ်တယ်ဘာသူဖြည်တာလဲဖြည်ခြင်းတဲ့စိတ်ကြောင့်ဖြည်တဲ့ရုပ်ဖြစ်တယ်အဲ့လိုဖြည်ခြင်းတာငါလားဟုတ်ပါဘူးဘာသူလားဟုတ်ပါဘူးယောက်ျားလားဟုတ်ပါဘူးမိန်းမလားဟုတ်ပါဘူးပုဂ္ဂိုလ်လားဟုတ်ပါဘူးတတ္တဝါလားဟုတ်ပါဘူးဖြည်ခြင်းတာဘူးလေဖြည်ခြင်းတဲ့စိတ်ပဲအဲ့ဒီဖြည်ခြင်းတဲ့စိတ်ကနေထုတ်လုပ်လိုက်တဲ့အခါကျတော့အတန်လေးတွေမထွက်လာဘူးလားထွက်လာပါဘူးအတန်ဆိုတာပါလေထွက်ပါလားဖြည်ခြင်းတဲ့စိတ်ကြောင့်ဖြည်တဲ့ရုပ်ဘာလို့ဖြည်ဖြည်ခြင်းတဲ့စိတ်ကြောင့်အဲ့တော့အဲ့လိုနေတွေ့တယ်ဆိုတော့အကြောင်းအကျိုးတွေ့ဘာတွေ့အကြောင်းအကျိုးတွေ့ပါလားအကြောင်းအကျိုးတွေ့တယ်ရုပ်နဲ့ရဲ့အကြောင်းအကျိုးခန္ဓာရဲ့အကြောင်းအကျိုးတွေ့လိုက်တဲ့အခါကျတော့အဲ့ဒါငါးကောင်းသူ့ကောင်းအစွဲလေမပြုတ်ဘူးလားပြုတ်ပါဘူးဘာလို့ပြုတ်ပြုတ်ပြီပါဘာလို့ပြုတ်အတိပြုတ်ပါဘူးအကြောင်းအကျိုးနားလည်တော့တိပြုတ်ပြုတ်ပါအဲ့တော့လေးတွေရှူပြီးတော့တိပြုတ်လေးပြုတ်ပြီးတဲ့ခါကျတော့တရားလေးထိုင်လိုက်တဲ့ခါကျတော့ဖြစ်ပြက်နေမြင်ပြီရှေးကဖြစ်ပြက်ရှေးကဖြစ်ပြက်ဟောတိစိတ်လေးတွေကိုရှူတယ်တိလိုက်ပြတ်သွားလိုက်တိလိုက်ပြတ်သွားလိုက်တိလိုက်ပြတ်သွားလိုက်ပြတ်သွားတော့သွားတဲ့စိတ်လေးကြည့်ပြတ်သွားပြန်ပြီကြားတဲ့စိတ်ကြည့်ပျောက်သွားပြန်ပြီပျောက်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 ပြက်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 ဖြတ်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 ရင်းရင်းချင်းချင်းပြတ်ပြတ်ပျောက်လေးတွေမြဲလာတဲ့ခါကျတော့မမြဲတာမြဲလာဖြစ်ပြက်နေမြဲဘာဝိပဿနာအာတိကံဖြစ်ပါအဲ့ဒါတော့ခဏလို့စဉ်းစားကြည့်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ပြက်သွားတဲ့တရားငါလို့ပြောလို့ရမလားမရပါဘူးငါကောင်းလားမဟုတ်ပါဘူးသူကောင်းလားမဟုတ်ပါဘူးဘာပြုတ်ဘာလို့ဘာပြုတ်ပါဒိဋ္ဌိပြုတ်တာပေါ့ဘာပြုတ်ဒိဋ္ဌိပြုတ်ပါဘယ်လိုပြုတ်ဘာပြုတ်ပါဘာပြုတ်ပါပြီးတော့ပြုတ်တာအဲတိပြုတ်တဲ့အဆင့်မြင့်လားမှန်ပါပဲတိပြုတ်တယ်စဉ်းစားပါရွှေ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 နဲ့ပြည့်ပြည့်ကြီးပဲရှိပါတယ်လေပြည့်ပြည့်မှတော့ဘာတခြားဘာမှမရှိပါဘူးလို့ညနေမှပိုင်ပိုင်နိုင်နိုင်ဆုံးပြတ်ချက်လဲချပါလေရောမမကြောက်ဘူးလားကြောက်ပါဘူးဒိဋ္ဌိအပြီးပြုတ်သွားတယ်ပယ်ပြုတ်သစ္စာမြင်ရင်ပယ်ပြုတ်သစ္စာမြင်ရင်ပယ်ပြုတ်ပါဖြစ်ပြည့်မြင်ရင်ပွားပြုတ်ဖြစ်ပြည့်မြင်ရင်ပွားပြုတ်ဒါပွားပြုတ်တိပြုတ်ပွားပြုတ်ပယ်ပြုတ်ပရိသတ်ဘုရားတွေ့တယ်အကြောင်းအကျိုးတွေ့ရင်တိပြုတ်ပါအကြောင်းအကျိုးတွေ့ရင်တိပြုတ်ပါဩဖြည့်ခြင်းတဲ့စိတ်ကြောင့်ဖြည့်တဲ့ရုပ်ပဲရက်ခြင်းတဲ့စိတ်ကြောင့်ရက်ခြင်းရုပ်ပါဗျာလမ်းခြင်းတဲ့စိတ်ကြောင့်လမ်းခြင်းရုပ်ပါဗျာခါလေးဖြောင်းခြင်းတဲ့စိတ်ကြောင့်ခါဖြောင်းတဲ့ရုပ်ပဲကျွန်တော်ကြွားခြင်းတဲ့စိတ်ကြောင့်ခါခြင်းရုပ်ပါဗျာကျွားတယ်ခေါင်းနှိပ်လိုက်တယ်ဘယ်သူနှိပ်တာလဲနှိပ်တယ်နှိပ်ခြင်းလို့နှိပ်ခြင်းတဲ့စိတ်ကြောင့်နှိပ်တယ်ရုပ်ဟမ်တကြောတလူလေးခေါင်းလေးနှိပ်သွားခေါင်းနှိပ်ခြင်းတဲ့စိတ်ကြောင့်ခေါင်းနှိပ်တယ်ရုပ်ကျွန်တော်ကြွားခြင်းတဲ့စိတ်ကြောင့်ခါကြတာပါဗျာဟောဒါဆိုအကြောင်းအကျိုးခေါင်းနှိပ်ခြင်းတာကအကြောင်းနှိပ်ခြင်းတဲ့စိတ်ကအကြောင်းနှိပ်တဲ့ရုပ်ကအကျိုးကြွားခြင်းတဲ့စိတ်ကအကြောင်းကြွားတဲ့ရုပ်ကအကျိုးပါဗျာအကြောင်းကျိုးပါဗျာဟာလားဟုတ်ပါဘူးသူလားဟုတ်ပါဘူးယောက်ျားလားဟုတ်ပါဘူးမိန်းမလားဟုတ်ပါဘူးဝိညာဉ်ကောင်လားဟုတ်ပါဘူးအတ္တအကောင်လားဟုတ်ပါဘူးဘာပြုတ်ဒိဋ္ဌိပြုတ်တာပါဗျာဘာပြုတ်ဒိဋ္ဌိပြုတ်ပါတယ်ဘယ်လိုပြုတ်အတိပြုတ်ပါဗျာဘာလို့လဲသိတော့တိနဲ့ပြုတ်အတိနဲ့ပြုတ်တာပါဗျာအတိနဲ့ပြုတ်ပြီးတော့မှတဲ့ဝိပဿနာလေးရှုလိုက်တော့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်မမြင်ဘူးလားမြင်ပါဗျာဖြစ်ပြက်မြင်ပြီဆိုဘာပြုတ်ဘာပြုတ်ပါဗျာဘာပြုတ်ဘာပြုတ်ပါဗျာဘာပြုတ်နဲ့ပြုတ်တယ်ဘယ်သူပြုတ်ဒိဋ္ဌိပြုတ်တာဒိဋ္ဌိပြုတ်တာဘာပြုတ်သွားတာလဲဒိဋ္ဌိပြုတ်ပါဘယ်လိုပုံစံမျိုးပြုတ်တာလဲ
อะนั่นน่ะซะပြီးတော့มาชุไล่มั้ยတဲ့တခါတဲ့ဖြစ်ပြကြီးပဲရှိတာပဲဆိုသစ္စာမြင်ပြီဘာမြင်သစ္စာဖြစ်ပြကဘာသစ္စာဒုက္ခသစ္စာဩဖြစ်တာဒါလဲဒုက္ခပါပဲပြတ်သွားတာလဲဒုက္ခပါပဲဖြစ်တာလဲဆင်းရဲတယ်ပြတ်တာလဲသင်ရပါဘူးရှင်းရဲ့ရဲ့သင်ရပါဘူးဒုက္ခပိုင်းချပြီဘာပိုင်းချဒုက္ခပိုင်းချအဲ့တော့ဖြစ်ပြကညာအောင်มาပဲချုပ်သွားတယ်ချုပ်ဆုံးမှုတွေညာသက်ဝင်ဆိုတဲ့အ
ွားလို့ပေးလို့ဩတို့သွားနေတဲ့အစင်မပေါ်လာဘူးလားပေါ်လာပါပြီစီမျိုးအွားမျိုးပေးလို့တင်းနံပါတ်ဘာရင်လောက်ရမှာလဲအတိနဲ့တော့အတိနဲ့ချုပ်ပါပါဗျာနှစ်နံပါတ်ဘွားနဲ့ချုပ်ပါပါသုံးနံပါတ်ပေးလို့ဘူးစင်းတော့ဘယ်ရစားမလဲအတိနဲ့ပြောဖို့တဲ့ခမည်းတော်ရဲ့ခန္ဓာဖြစ်စဉ်ကိုတဲ့မိုးကုတ်ဆရာတော်ဘုရားကြီးတို့ကဇာတ်ပိတဲ့တဲ့နှစ်ပေါင်း30လောက်တဲ့အဘိဓမ္မာညပါးတွေခြားသွားတဲ့ဆာချဆရာတော်ကြီးဖြစ်လေတော့ကြောင့်တဲ့ခမည်းတော်ကိုတဲ့အသွေရှစ်သွင်တဲ့တောင်မှအကြောင်းအကျိုးဒေသနာပရိသတ်သမုပ္ပါဒေသနာကိုနားလည်စေခြင်းတဲ့အသွေကရှစ်သွင်ပါဘုရားသူတဲ့မနေ့ကနည်းနည်းလေးကြောင်းတာပေးတယ်အသွေရှစ်သွင်ဆိုဒီမှာဆိုလိုက်ကြအောင်ဆိုဒီမှာဒူလာYeah.
ဝိညာဉ်ခန္ဓာ၅ပါးမသိတာဝိညာဉ်ဟုတ်ပြီနော်ခန္ဓာ၅ပါးကဘာတွေလဲ
ဲ့ရူပခန္ဓာမသိတာဝိညာဉ်ပါဗျာဟုတ်တယ်နော်ရူပခန္ဓာတော့ပါလေညမာပေါ့ပြမှုသဘောတရားလေးကိုမသိတာဝိညာဉ်ပါဗျာရုပ်ကိုရုပ်ပဲလို့မသိတာဝိညာဉ်ပါဗျာဟုတ်တယ်နော်ပေါ့ပြတာရုပ်မလားမှန်ပါဗျာပူတာရုပ်ပါဗျာအေးတာရုပ်ပါဗျာပူတဲ့သဘောလေးကိုဒါဟာပူတဲ့သဘောလေးပဲလို့မသိတာဝိညာဉ်ပါဗျာနားတဲ့သဘောလေးကိုဒါနားတဲ့သဘောလေးပဲလို့မသိတာဝိညာဉ်ပါဗျာကျင်တာကိုကျင်တဲ့သဘောလို့မသိတာဝိညာဉ်ပါဗျာရုပ်ကိုရုပ်ပဲလို့မသိတာဝိညာဉ်ပါဗျာကြားမလားနော်အဲ့တော့ခန္ဓာ၅ပါးရှိတယ်တဲ့ခန္ဓာ၅ပါးကိုထုတ်လိုက်တဲ့အခါကျတော့နာမ်ခန္ဓာတွေကိုထုတ်လိုက်ရင်ရုပ်နဲ့ကျန်ခန္ဓာကိုမသိတာဝိညာဉ်ပါဗျာရုပ်နဲ့မသိတာဝိညာဉ်ပါဗျာတူလားတူပါဗျာမတူလားခန္ဓာနဲ့ယုံနေတယ်မတူဘူးလားမတူပါဘူး။တူချင်းခန္ဓာနဲ့ယုံနေတယ်မတူဘူးလားမတူပါဘူး။ဟောတို့တော့ယုံနေတယ်။အဲ့ခန္ဓာက၅ပါးပေါ့။အဲ့ဒီခန္ဓာ၅ပါးပြောရတာများနေပါသလိုချုပ်လိုက်မယ်။ဘာနဲ့ပါ?ယုံနေတာပါဗျာ။ခန္ဓာ၅ပါးဘာသစ္စာ?ဒုက္ခသစ္စာ။ဒုက္ခသစ္စာမသိတာ?ဝိညာဉ်ပါဗျာ။ဟောလို့ရင်းနဲ့ခန္ဓာမသိတာ?ဝိညာဉ်။ခန္ဓာမသိတာ?ဝိညာဉ်ပါဗျာ။ဝိညာဉ်ပေါ့။ဒါတဲ့ခန္ဓာကထုတ်လိုက်တော့ယုတ်နဲ့နာတော့ယုတ်နဲ့မသိတာဝိညာဉ်ယုတ်ကိုယုတ်ပဲလို့မသိတာဝိညာဉ်နာကိုနာပဲလို့မသိတာဝိညာဉ်ယုတ်နဲ့နေရဖြစ်လိုက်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 ကိုမသိတာဝိညာဉ်ရှင်းဒုက္ခပြေဒုက္ခကိုမပိုင်းခြားနိုင်တာဝိညာဉ်သစ္စာမသိတာဝိညာဉ်ဒုက္ခသစ္စာမသိတာဝိညာဉ်စိတ်ရဲ့ခြင်းအမှန်တရားကိုမသိတာဝိညာဉ်ဝိဇ္ဇာရဲ့ဟုတ်မသုံးလားသုံးပါတယ်
အဝိဇ္ဇာပေါင်းနာပြီးတာပြီးတဲ့အကြောင်းအမှန်ကိုမမြင်ဘူးအမှန်ကိုမမြင်ပါဘူးအမှန်မမြင်အမှားတွေသိနေပါဘောမှန်ပါတယ်ခင်ဗျာအမှန်မမြင်ရင်မှားတယ်ခင်ဗျာငါကောင်လို့မှားပြီးသိတယ်ပဲသူကောင်လို့မှားပါဘူးခင်ဗျာအဲ့ဝိညာဉ်လေးထွက်သွားတယ်လို့မှားပြီးသိတာပါခင်ဗျာမှားပြီးဆွဲလိုက်တော့ဒိဋ္ဌိအမှားဆွဲကဒိဋ္ဌိပါခင်ဗျာအမှားဆွဲကဒိဋ္ဌိပါခင်ဗျာပေါင်းနာပြီးတာဝိညာဉ်ပါခင်ဗျာပေါင်းနာပြီးတာပြီးတာဝိညာဉ်ပါခင်ဗျာမမြင်မမြင်အောင်ကာရာကြွယ်ရတာဝိညာဉ်ပါဗျာတစ္ဆာမသိတာဝိညာဉ်ပါဗျာအဝိဇ္ဇာဟာငါကောင်လေးလားဟုတ်ပါဗျာသူလားဟုတ်ပါဗျာယောက်ျားလားဟုတ်ပါဗျာမိန်းမလားဟုတ်ပါဗျာတတ္တဝါလားဟုတ်ပါဗျာဘာလဲတစ္ဆာမသိတဲ့ဝိညာဉ်ပါတဘောတစ္ဆာမသိတဲ့တဘောပါဗျာအမှန်မသိတဲ့တဘောပါဗျာထက်ထက်ပြီးခွဲကြည့်ကြအောင်လို့အဝိဇ္ဇာရဲ့တဘောကယုံတဘောလားနံတဘောလားအဝိဇ္ဇာဟာယုံလားနံလားနံပါဘုရားအဝိဇ္ဇာဟာယုံလားနံလားနံပါဘုရားစဉ်းစားပါဟောရှင်းတော့လိုက်ပါဦးခုနကပဲတရားကိုတော့မကောက်ပြလိုက်လိမ့်မယ်ခုနကဦးစင်းတရားကိုမကောက်ပြလိုက်ဘူးလားမကောက်ပါဘူးဘုဂုတ်ဆရာတော်ဘုရားကြီးကခင်ဗျားတို့တရားကိုတွေနဲ့သိစေခြင်းလို့တရားကိုများနေဆိုတော့ဆောင်ရွက်သူ့ရဲ့လင်္ကာထဲမှာမထည့်ထားဘူးလားထည့်ထားပါဘူးအင်္ဂါ12ပါးတရားကိုအဝိဇ္ဇာရဲ့တရားကူဟာမောဟမောဟအဝိဇ္ဇာရဲ့တရားကူဟာမောဟအခုသူစက်နှစ်ပါးမှာမောဟမပါဘူးလားမပါပါဘူးမောဟဟာယုံလားနံလားနံပါဘူးဒါဆိုအဝိဇ္ဇာဟာယုံလားနံလားနံပါဘူးအဝိဇ္ဇာဟာနံပါဘူးအမျိုးသားနဲ့ပြောမယ်ဝတ်နဲ့ပြောမယ်ဆိုအဝိဇ္ဇာဘာဘောနံပါဘူးဆပိုင်းနေတစ်ချက်လမ်းရှိုးလိုက်ပါဗျာဟုတ်တယ်လေဦးစင်းအောင်လက်ဘေးလှည့်ပြီးကြည့်ရတယ်ခင်ဗျားတို့ဘက်ကတဲ့မျိုးလုံးလေးကိုဆွေလိုက်တာနဲ့မတွေ့နေဘူးလားဘာဘောကိလေသာပါဗျာ။ဘာတော့ကိလေသာတွေရပါဘာ။ဘာတရား?ကိလေသာတွေပါဗျာ။အဝိဇ္ဇာကဘာလဲ?ကိလေသာတွေရ။အဝိဇ္ဇာဟာ?ကိလေသာတွေပါဗျာ။ပူပန်စေတဲ့နှိမ့်သက်တဲ့လေတဲ့ခင်ဗျားတို့ပူပန်စေမယ်နှိမ့်သက်မယ်ဆိုတဲ့တရားမျိုးစား။ကိလေသာ?တရား။ဘာတရား?ကိလေသာတွေပါဗျာ။ဘာတူလဲ?ဝိညာဉ်ပါဗျာ။တရား။ဘာတရား?ကိလေသာတွေ။ဘာတရား?ကိလေသာတွေပါဗျာ။ကိလေသာတဲ့တရားတဲ့တရားလို့ပြောလိုက်တော့ငါဟုတ်သေးလား?မဟုတ်ပါဗျာ။သူတစ်ပါးလား?မဟုတ်ပါဗျာ။ကောင်းလားဟုတ်ပါဗျာပုဂ္ဂိုလ်လားဟုတ်ပါဗျာယောက်ျားလားဟုတ်ပါဗျာမိန်းမလားဟုတ်ပါဗျာဘာလဲတရားပါဗျာနံတရားကိလေသာတရားဘာတရားကိလေသာတရားဝိနည်းပြောရင်ကိလေသာတရားသာမသိတာဝိနည်းပါဩဒါဆိုရင်ရုပ်ကိုရုပ်ပဲလို့မသိတာဝိနည်းပါနာမ်ကိုနာမ်လို့မသိတာဝိနည်းပါဖြစ်လိုက်ပြက်လိုက်ကိုမသိတာဝိနည်းပါဩဖြစ်ဒုက္ခပြက်ဒုက္ခလို့မပိုင်းခြားနိုင်တာဝိနည်းပါဒုက္ခသစ္စာကိုမသိတာဝိနည်းပါအဲ့ဒုက္ခသစ္စာတွေဘာကြောင့်ဖြစ်နေတယ်သမုဒိယကိုလည်းမသိတာဝိညာဉ်ပါ။ဩအဲ့ဒီနှစ်ခုချုပ်ရင်းရာနိဗ္ဗာန်ရှိတယ်လို့မသိတာဝိညာဉ်ပါ။အဲ့တော့ပို့ဝေးတဲ့အဲ့ဒီကိုရောက်အောင်ပို့တက်တဲ့တရားမဂ္ဂသစ္စာမဂ္ဂင်၈ပါးတွေရှိတယ်လို့မသိတာဝိညာဉ်ပါ။သစ္စာမသိတာဝိညာဉ်ပါ။ရုပ်ကိုရုပ်ပဲလို့မသိတာဝိညာဉ်ပါ။မဖြစ်သေးဘူးလားခင်ဗျားတို့။ဖြစ်ပါတယ်။အဝိဇ္ဇာပါဗျာ။အဝိဇ္ဇာပါဗျာ။ခင်ဗျားတို့ဘာလုပ်လဲ?ဖြစ်နေတာပါဗျာ။သူကဖြစ်။ဖြစ်နေတဲ့စိတ်ကဘာလဲ?အဲ့ဒါဖြစ်နေတဲ့စိတ်ကလေးပဲလို့မတွေ့ဘူး။မတွေ့တာဝိညာဉ်ပါဒါဆိုရင်ခင်ဗျားတို့စိတ်ဖြစ်တိုင်းဖြစ်တိုင်းရုပ်ဖြစ်တိုင်းဖြစ်တိုင်းမသိဘူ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 းမသိတာဝိညာဉ်ပါစိတ်ကိုမသိတာဝိညာဉ်ပါဟောဖြည်ခြင်းနဲ့စိတ်ကိုမသိတာဝိညာဉ်ပါဖြည်နေတာကြတော့လှုပ်ဆောင်နေတဲ့အမှုရာ action တွေဖြစ်တဲ့အတွက်ကြောင့်မလို့ပြုတ်လုံနေတာမလို့ပြုတ်လုံတာကသိတာပြုတ်လုံတာကသိတာစစ်စာမသိတာကဝိညာဉ်ပြုတ်လုံတာကသိတာသင်္ဃာရကဟောတဲ့အကောင်လေးလားဟုတ်ပါဘူးယောက်ျားလားဟုတ်ပါဘူးသင်္ဃာရဆိုတာပြုလုပ်တာသင်္ဃာရဆိုတာပြုလုပ်တာပါဗျာပြုလုပ်တဲ့အထဲမှာတဲ့ခင်ဗျားတို့ကဘာတွေမလုပ်ကြပါတယ်မတော်ဆိုတဲ့အခါကျတော့ကဲကောင်းတာတွေမလုပ်ဘူးလားလုပ်ပါဗျာကောင်းတာလုပ်တာဘာတွေလဲကုသိုလ်ကုသိုလ်ပါဗျာဗာလဲကုသိုလ်ပါဗျာမကောင်းတာလုပ်ရင်အကုသိုလ်ပါဗျာအဲဇန်တွေလုပ်ရင်ဇန်သင်္ဃာရဟောတော့ပါဠိလိုဆိုပုံညာပြီးသင်္ဃာရအပုံညာပြီးသင်္ဃာရတို့ကပါဠိလိုပေါ်မှာရတာကိုမသိဘူးဦးစင်းဗမာလိုပြောမှနားလည်တယ်ဒီလိုဗမာလိုတွေပြောနေတာနောက်ဆိုပါဠိလိုပြောပါတော့เนาะအဟံတွေတွင်းနေပြောရတော့အဲ့ဒါဆိုရင်ဟုတ်ပြီဒါကပုံညာပြီသင်္ခါရအာပုံညာပြီသင်္ခါရအာနိသာပြီသင်္ခါရအဲ့တော့အာနိသာပြီဆိုတာကတော့အတုပဇန်လေးစသည်အဖြစ်ပေါ့เนาะဇန်လေးပြုလုပ်အဲ့ခါကျတော့တဲ့ကဲဟုတ်ပြီအဲ့လိုလုပ်တဲ့အခါမှာတဲ့ဒီဝိမင်းပါဠိတော်တို့မှာကြတော့ဒါလည်းထပ်ပြီးတော့မှထည့်ထားသေးတယ်သင်္ခါရနောက်ထပ်၃မျိုးရှိသေးတယ်ကိုယ်နဲ့လို့ရင်ကိုယ်နဲ့လို့ရင်ဩဘာသာနဲ့ပြောရင်
င်းနဲ့ကြံတွေးတယ်စိတ်ဓာတ်ကာယစိတ်ဓာတ်ဝစီစိတ်ဓာတ်ဩသင်္ခါရတွေအပေါ်လာဦးလားသင်္ခါရက3မျိုးတဲ့အုပ်စု3မျိုးတဲ့အုပ်စုဆိုပေါင်းလိုက်ရင်ပေါင်းလိုက်ရင်6ပါသင်္ခါရကတော့တခြားလားပြုတ်လောက်တာလားပြုတ်လောက်တာသင်္ခါရပါတစ္ဆာမသိတာသိတာတစ္ဆာမသိတာဝိညာဉ်ပြုတ်လောက်တာသင်္ခါရပါတစ္ဆာမသိတာဝိညာဉ်ပါပြုတ်လောက်တာသင်္ခါရပါဩအဝိဇ္ဇာဖြစ်ရင်သင်္ခါရဖြစ်ပါတယ်အဝိဇ္ဇာဖြစ်ရင်သင်္ခါရဖြစ်ပါတယ်အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပါတယ်အဝိဇ္ဇာဖြစ်เสียရသင်္ခါရပါဗျာအဝိဇ္ဇာကအကြောင်းသင်္ခါရကအကြောင်းအဝိဇ္ဇာရှိရင်သင်္ခါရပါအဝိဇ္ဇာမဖြစ်ရင်သင်္ခါရဖြစ်ပါဘူး။သင်္ခါရဘယ်သူကြောင့်ဖြစ်အဝိဇ္ဇာကြောင့်ဖြစ်ပါဘူး။အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပါဘူး။အဝိဇ္ဇာကအကြောင်းသင်္ခါရကအကြောင်းဖြစ်ပါဘူး။အဝိဇ္ဇာငါလားဘုရားပါဘူး။သူတစ်ပါးလားဘုရားပါဘူး။ယောက်ျားလားဘုရားပါဘူး။မိန်းမလားဘုရားပါဘူး။ပုဂ္ဂိုလ်လားဘုရားပါဘူး။တတ္တဝါလားဘုရားပါဘူး။ဘာလဲ။တရားပါဘုရား။ဘာတရားလဲ။သင်္ခါရပါဘုရား။ဘာလဲ။အဝိဇ္ဇာလေသစ္စာမသိသစ္စာမသိတဲ့သဘောလေးတရားကယုတ်သဘောလေးလားနံသဘောလေးလားနံသဘောလေးပါနံသဘောလေးမှာထပ်ခွဲလိုက်မယ်ဆိုရင်ဘယ်လိုနံအမျိုးအစားလဲအခုနဲ့ပြောလိုက်ပါဗျာဘာဖြစ်လဲကိလေသာကိလေသာအမျိုးအစားဘာမျိုးသားကိလေသာအမျိုးအစားဟောတရားကိုကောက်လိုက်တော့တဲ့မောဟအရေကိုကောက်ရင်မောဟဆက်ပြီးကောက်ကြအောင်လို့တဲ့ဒါသင်္ခါရကိုရောက်လာအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပါတယ်အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပါတယ်သင်္ခါရဖြစ်တယ်တဲ့သင်္ခါရအကောင်လေးလားဘုရားပါဗျာ။ယောက်ျားလား။ဘုရားပါဗျာ။မိန်းမ။ဘုရားပါ။ပုဂ္ဂိုလ်လား။ဘုရားပါ။တတ္တဝါလား။ဘုရားပါဗျာ။ကံကိုပြောတာ။သင်္ခါရက?ကံကိုပြောတာ။ဟုတ်တယ်။ကောင်းတဲ့ကံရှိတယ်၊မကောင်းတဲ့ကံရှိတယ်၊ဇံကံလေ။ရှိပါတယ်။အဲ့တော့ပုံညာပြီးသင်္ခါရ။အပုံညာပြီးသင်္ခါရ။အာနေသာပြီးသင်္ခါရ။ဟော၊ကုသိုလ်ကံတွေလဲ?ရှိပါတယ်။ရှိတယ်။အကုသိုလ်ကံတွေ?ရှိပါတယ်။ရှိတယ်။ဇံကံတွေ?ရှိပါတယ်။ဟောဒါကြောင့်သင်္ခါရဆိုတာကံတွေပဲ။သင်္ခါရဆိုတာကံတွေပါဗျာ။တရားကိုကောက်လိုက်တဲ့အခါကျတော့အတိတ်တော့ကလုတ်ခဲ့တဲ့စေတနာတွေပေါ့ဗျာ။ဘာလဲလဲ?ပေတော့ကလုတ်ခဲ့တဲ့စေတနာတွေပေါ့ဗျာ။အကွက်နဲ့ပြောတော့ဘယ်အကွက်မှာရှိ?ဒီအကွက်မှာရှိပါတယ်။ဘယ်အကွက်?ဒီအကွက်ပါဗျာ။ဒီအကွက်ဆိုကာလနဲ့ပြောတော့အတိတ်ကာလပါဗျာ။လွန်နေပြီတော့စေတနာပါဗျာ။ဩခင်ဗျားတို့ကနားလည်အောင်ပြောတာ။ခင်ဗျားတို့ငါတို့အရင်တော့ကဘာများလုတ်ခဲ့ပါလိမ့်မလို့ဘာများဖြစ်ခဲ့ပါလိမ့်မလို့ဆိုရင်ဘာနဲ့ဘာဖြစ်ခဲ့?ဝိညာဉ်နဲ့စေတနာဖြစ်ခဲ့ပါဗျာ။ဖြစ်ခဲ့?ဝိညာဉ်နဲ့ဟုတ်တယ်နော်သမထပေါက်လို့အချုပ်ပုဂ္ဂိုလ်တွေကပြောတယ်တပည့်တော်ကဘာ40မြင်တယ်ဒီလိုက်ရှင်ကြီးတပားပြောတယ်တပည့်တော်တော့၅ဘဝမြင်တယ်ဟောတချို့ကဘဝ40လောက်မြင်တယ်အဲဘဝတွေကတဲ့ကြည့်ရဲကုံနာတဲ့ပုတ်တဲ့ခါကျတော့အများကြီးပဲမရှိနေဘူးလားရှိနေပါရှိတယ်တဲ့ဥပမာခွေးပြစ်ခဲ့တယ်အရင်ဘဝကနှက်ပြစ်ခဲ့တယ်အရင်ဘဝကဟာဟိုးပဲဘဝမှာဘလို့ဖြစ်ခဲ့တယ်ဘုဂုတ်ဆရာတော်ဘုရားကြီးတစ်ထက်တော့ဒါတော့ကတော့ဘုဂုတ်ပြုတ်ပါအဲ့မှာအိတယောက်ကပြောတယ်။အော်သူအသက်လေးကြီးလာတော့ဒီကံလေးကြာခဏမျောသလိုဖြစ်သွားတော့နောက်သတိပြန်ရတော့ပြောဒေါက်တာဘုံတောက်ခေါ်ပေးသားမှာဟဲ့တဲ့ငါဟဲ့တဲ့အရင်တော့ကငါပူပွားပတ်မှာတဲ့ငါကအမတန်ဆင်းရဲခဲ့တဲ့မိန်းကလေးဖြစ်ခဲ့တယ်တဲ့အဲ့ဒါငါလူတိုင်းပြီးနွားမယုံဝေးပြီးတော့နောက်နှုတ်ရောင်းပြီးတော့အတန်မွေးရတာတခါတော့ဟဲ့တဲ့ငါနဲ့နွားမကြီးရတာလူညင့်နေတော့နဲ့နွားသားလေးကလာတာတဲ့ငါဘတ်ဆိုရလိုက်တာနွားကလေးကလက်ကပ်သွားတယ်တဲ့အဲ့ဒါဟဲ့ငါအဲ့ဒါဝတ်လေတာတဲ့ဒီဘွားမှာကအဲ့လက်ကလေးကတ်သွားလို့ဘာညာတော့ဒါတကယ်ဖြစ်ရပါဘူးဦးစင်းကတော့ဖြစ်ရတယ်အကုန်လုံးတော့မမှတ်ပြီတော့ပါဗျာမှန်ပါဘူးအဲ့လိုမျိုးပြန်မြင်ခဲ့မယ်ဆိုရင်တော့မှပဲတဲ့သူအကောင်နေနဲ့မြင်တာဘာနဲ့မြင်အကောင်နေနဲ့မြင်တာပါအကောင်နေနဲ့မြင်ရင်လည်းအဲ့ဒါဘဝဒုတိယဘဝအရင်ဘဝအရင်ရင်ဘဝမရှိနေဘူးလားရှိနေပါတယ်ထပ်ပြီးကြည့်တာနောက်တဘဝမရှိနေဘူးလားရှိနေပါတယ်တဘဝမြင်တယ်နှစ်ဘဝမြင်ပါငါးဘဝမြင်ပါဆယ်ဘဝအဲ့လိုမျိုးနောက်ဆုံးဆိုတကပါနောက်တကပါတွေမရှိနေဘူးလားရှိနေပါတယ်အဲ့လိုမျိုးပြောမယ်ဆိုရင်တဲ့ခင်ဗျားတို့ကုံနိုင်ပါမလားမကုံနိုင်ပါဘူးခင်ဗျာဘယ်ကုံနိုင်ပြောအဲ့လိုမျိုးပြောရင်တော့မကုံနိုင်ဘူးငါဘယ်ဘဝဘယ်ဘဝဘယ်လိုစလဲပြောလို့မရဘူးမကုံနိုင်ဘူးပြောလို့မကုံနိုင်ပါဘူးအဲ့တော့တို့ဒီပြစ္ဆုတ်ပံကာလလေးရနေထောက်စားပြီးတော့အရင်တော့ကဘာတွေဖြစ်ခဲ့တာလဲဆိုတော့တွေ့ကြည့်ကြရအောင်ပြစ္ဆုတ်ပံကိုကြည့်ပြီးတော့အရင်တော့ကဘာတွေဖြစ်ခဲ့လဲလို့မတွေ့သင့်ဘူးလားတွေ့တယ်ပါဘူးဒါကဥစဉ်ဒီသဘောတရားနှစ်ခုကိုခြားရပါပြီခြားရပြီတဲ့ခါကျတော့သစ္စာမသိတာဝိညာဉ်ပြုလုပ်တာကသစ္စာအဲ့လိုပြုလုပ်တဲ့အချိန်မှာကောင်းတာလုပ်ရင်ကုသိုလ်မကောင်းတာလုပ်ရင်ကုသိုလ်ဇန်တိလုပ်ရင်ကုနဲ့လုပ်ရင်ကုနဲ့တာရတယ်ကုနဲ့လုပ်ရင်ပါဇန်နဲ့ပြောရင်စိတ်ထဲမှာတွေးရင်စိတ်တာသင်္ခါရတော့မမြောက်ပါဘူးလားအဲ့ဒီသင်္ခါရကခင်ဗျားတို့ကြောက်ဖြစ်တာလားဟုတ်ပါဘူးသူများကြောက်ဖြစ်တာလားဟုတ်ပါဘူးဘယ်သူကြောက်ဖြစ်တာလဲ
လူကြောင့်ဟာပြောပြရလဲလူတို့ပြောမှာဗျဘုသူကြောင့်ဖြစ်အဲ့ဒီမှာခုနချတာဘုသူကြောင့်ဖြစ်အဲ့ဒါခင်ဗျားတို့နဲ့ဆိုင်လားဆိုင်ပါဦးဗျာဆိုင်ပါစင်တာအိုးဖြေတဲ့ခါကျတော့ဩမဆိုင်ပါဘူးဗျာတော့မဖြေဘူးလားဖြေပါဗျာဘသူဖြေတာစိတ်ကားပါဗျာဖြေခြင်းနဲ့စိတ်ကြောင့်ဖြေတာပါအဲ့ဒါဖြေခြင်းနဲ့စိတ်ပဲလို့မတွေ့ရင်ဝိညာဉ်ပါဗျာမတွေ့ရင်ဝိညာဉ်ပါစိတ်ကိုစိတ်ပဲလို့မတွေ့ရင်ဝိညာဉ်ပါဖြေခြင်းနဲ့စိတ်ကိုမတွေ့ရင်ဝိညာဉ်ဖြေတဲ့ရုပ်ကိုမတွေ့ရင်ဝိညာဉ်ဖြေခြင်းနဲ့စိတ်ကြောင့်ဖြေတဲ့ရုပ်ဖြစ်သွားတာပဲလို့အကြောင်းကြောင့်အကျိုးကိုမတွေ့ရင်လည်းဝိညာဉ်ပါဗျာခင်ဗျားတို့နဲ့ဆိုင်လားအဲ့ဒီအဝိဇ္ဇာရေထဲမှာမတွေ့တာမတွေ့တာမကိန်းနေဘူးလားကိန်းနေပါဗျာဒီလိုဆိုလို့ရတယ်မတွေ့တာဝိညာဉ်ပါဗျာဟောဒါစိတ်လေးပဲဖြည်းမယ်ဖြည်းခြင်းနဲ့စိတ်ကိုမတွေ့တာဝိညာဉ်ပါဗျာဖြည်းတာကသင်္ခါရဖြည်းတာကသင်္ခါရဘာသာနဲ့ပြောတော့ဝစီသင်္ခါရပါဘာသာနဲ့ပြောတော့ဝစီသင်္ခါရပါအဲတချို့တရားမတွေอ่ะခေါင်းနှိပ်ဘယ်သူနှိပ်ဘယ်သူနှိပ်ဘယ်သူနှိပ်အညစ်ချင်တဲ့စိတ်ကြောင့်ညစ်ချင်တဲ့စိတ်ကိုမတွေ့ရင်ဝိညာဉ်ပါဗျာညစ်ချင်တဲ့စိတ်ကိုမတွေ့ရင်ဝိညာဉ်ပါညစ်လိုက်တာကသင်္ခါရပါဗျာညစ်လိုက်တာသင်္ခါရခေါင်းဆိုတော့ကာယအဲဘာသင်္ခါရကာယသင်္ခါရခေါင်းဆိုတော့ကာယအညစ်ချင်တဲ့စိတ်ကိုလည်းမတွေ့ပါဘူးညစ်လိုက်တဲ့ကာယသင်္ခါရကိုလည်းမတွေ့ပါဘူးလို့အဲ့လိုမျိုးမတွေ့တိုင်းမတွေ့တိုင်းမတွေ့တိုင်းဝိညာဉ်ပါဗျာအဝိဇ္ဇာအဝိဇ္ဇာဝိဇ္ဇာမဖြစ်နေဘူးလားဖြစ်နေပါဗျာ။ဟောဥဒေယနေ။အာမေလီမထိုးလိုက်ဘူးလား။ဘသူထိုးတာ။အာတော့တော့ဘုံကြီးထိုးတာတော့မထိုးခြင်းနဲ့စိတ်ကြောင့်ထိုးနေတယ်ရော။ညှိခြင်းနဲ့စိတ်ကြောင့်ညှိနေတယ်ရော။ရည်ခြင်းနဲ့စိတ်ကြောင့်ရည်နေတာ။အဲ့တော့အဲ့ဒီစိတ်တွေဖြစ်တိုင်းဖြစ်တိုင်းဖြစ်တိုင်းမတွေ့တိုင်းမတွေ့တိုင်းမတွေ့တာ။ဝိဇ္ဇာပါဗျာ။ညှောင်းထိုးလိုက်တာကသင်္ခါရ။ခေါင်းညှိလိုက်တာကသင်္ခါရ။အဲ့ဒါဆိုခင်ဗျားတို့မေးပါဦးမယ်။မနက်ကဘာနဲ့စားလဲ မနက်ကလေ ဒီလေလေမာပြောလေ ဟုတ်ကဲ့ကောင်းကောင်းလေးစားရတဲ့ခါကျတော့မပြောကြည့်ကြအောင်ဘောနော်လူစားပြီဟုတ်ပါပြီကဲဦးနဲ့မွေးငါအရင်စားစားကြည့်ကြအောင်နော်အမွေးငါစားမယ်ဆိုတဲ့ခါကျတော့ကဲဘောဓနာဆောင်မရောက်သွားဘူးလားရောက်ပါပါရန်နေဘယ်နေသွားလဲ ရန်နေသွားအဆောင်နေသွားလဲ ဟာပါဘာလေးပါရန်နေသွား ဟမ်ဓမိုင်းနေဓမိုင်းရောင်းနေတန်းသွားဓမိုင်းရောင်းနေခင်ဗျားတို့သွားမယ်ဆိုတဲ့စိတ်လေးပေါ်လိုက်တဲ့တည်းပြန်တယ်တန်းမရောက်သွားဘူးလားဟာဟောက်ပြီလားဟောမသိပါဘူးတန်းမရောက်တာအဲ့ဒါခင်ဗျားတို့ဘာလုပ်ရလဲလမ်းကရှောက်ဖို့ဆိုထိုင်နေရနေဘာလုပ်အောင်ပါထားတာတော့ခင်ဗျားတို့ဒီဘက်ခင်ဗျားတို့ရဲ့ကုလုံးတွေကပိတ်တာချင်းတရားများနေတဲ့ခါကျတော့အိပဲ့အိပဲ့တွေမလောက်ရဘူးလားမဟုတ်ပါဘူး။အော်မတည့်ရက်ချင်းတဲ့စိတ်ကြောင့်ရက်ချင်းတဲ့စိတ်တော့မှပဲထားမယ်ဆိုတော့တော်တော်နဲ့ဖြစ်နေလေ။ထားလို့ကမရပါဘူး။ဘာပါလဲ။ဝိလိယပါလိချပါရဲ့အဲ့ဒါ။အဲ့ဒါဆိုရင်နဲ့မတည့်ရက်တယ်ဘသူရက်တာလဲ။ရက်ချင်းတဲ့စိတ်ကရက်ပါဘူး။ရက်ချင်းတဲ့စိတ်ကြောင့်ရက်ချင်းတဲ့စိတ်ကအကြောင်းရက်တဲ့ရုပ်ကအကြောင်းပါဘူး။ရက်ချင်းတဲ့စိတ်ကိုမတွေ့ရင်ဝိညာဉ်ရက်လိုက်တာကသင်္ခါရ။ရက်ချင်းတဲ့စိတ်ကိုမတွေ့တာဝိညာဉ်ရက်လိုက်တာကသင်္ခါရ။ဟုတ်လှဲ့တယ်။လှဲ့ချင်းတဲ့စိတ်ကိုမတွေ့တာဝိညာဉ်။လှဲ့လိုက်တာကသင်္ခါရ။မတက်ထားတယ်။ထားချင်းတဲ့စိတ်ကိုမတွေ့တာဝိညာဉ်။ထားလိုက်တာကသင်္ခါရ။မနှင်းလိုက်ဘူးလားဝိညာဉ်။နင်းတယ်နင်းချင်းတဲ့စိတ်ကိုမတွေ့တာဝိညာဉ်။နင်းလိုက်တာကသင်္ခါရ။ရှောက်မယ်ဆိုတော့မကြွဘူးလားကြွပါဘူး။ကြွမယ်ဆိုဘယ်လိုလိုကြွတာလဲ။ဟုတ်ပါဘူး။မပြတ်ဘူး။ကြွားခြင်းနဲ့စိတ်မပေါ်ဘူးလားပေါ်ပါဘူးကြွားခြင်းနဲ့စိတ်တွေပေါ်တယ်လို့မတွေ့ဘူးကြွားခြင်းနဲ့စိတ်ကိုမတွေ့တာဝိညာဉ်ကြွားလိုက်တာကဝိညာဉ်မလန်းဘူးလားလန်းပါဘူးဟောလန်းမယ်ရှုပ်မတွေ့ဘူးလားပေါ်ပါဘူးခါတဲ့ခြေတော်တဲ့ကိုလေးလေးနဲ့လည်းဟိုစိတ်ကိုခါတဲ့လန်းမယ်ဆိုတဲ့စိတ်လေးမပေါ်တာလားပေါ်တာလားလန်းမယ်ဆိုတဲ့စိတ်ကိုမတွေ့ဘူးလွန်းခြင်းနဲ့စိတ်ကိုမတွေ့ဘူးမတွေ့တာကဝိညာဉ်လန်းတာကဝိညာဉ်လန်းချလိုက်တယ်တဲ့မနှင်းဘူးလားဝိညာဉ်ပြင်းနေမယ်ဆိုတဲ့စိတ်လေးမပေါ်လာဘူးလားပေါ်ပါဘူးပြင်းနေမှပြင်းနေမှဆိုတဲ့စိတ်ကိုမတွေ့ပါဘူးမတွေ့တာဝိညာဉ်နင်းလိုက်တာကသင်္ခါရပါဘုရားအခါပြန်ကြွမယ်ကြွမယ်ဆွဲမယ်ခြေထောက်ကိုဆွဲမယ်ဆွဲမယ်ဆိုတဲ့စိတ်ကိုမတွေ့ဘူးဝိညာဉ်ဆွဲလိုက်တာသင်္ခါရပါနင်းနေတဲ့စိတ်ကိုမတွေ့ဘူးဝိညာဉ်ပါဘုရားနင်းလိုက်တာသင်္ခါရပါနင်းမယ်ဆိုတဲ့စိတ်ကိုမတွေ့ဘူးဝိညာဉ်ပါဘုရားနင်းလိုက်တာသင်္ခါရပါဘုရားအဲသူကခြေထောက်ပဲတွေ့မလဲသူကကောင်းကြည့်လိုက်အမြော
င်းထိလိုက်လုပ်နေတာကိုဒါပေမဲ့ဘက်ကနေတဲ့မှာဒီကနေဆရာသမားတွေကမိုက်နေပါတယ်မပြောနိုင်ဘူးလားအေးသင်္ချာကမနဲ့ဘာဖြစ်တယ်ညာဖြစ်တယ်မေတ္တာများပို့သလိုက်ပါဆိုခင်ဗျားတို့စိတ်ထဲအိပ်ပဲရောက်သွားပြန်ဘူးလားဟုတ်ပါဘူးဩော်ဒါခါလေးကျတော့ကြိလိုက်တယ်ဩလက်အုပ်လေးတွေမသွားဘူးလားဘလို့သွားလားဘလို့လောက်ကြည့်ဩလက်အုပ်ချိမဲ့စိတ်ကလေးပေါ်လာပါဘူးမပေါ်လာဘူးလားလက်ဦးချင်းချင်းနာငါလားဟုတ်ပါဘူးဒူလားဟုတ်ပါဘူးယောက်ျားလားဟုတ်ပါဘူးမိန်းမလားဟုတ်ပါဘူးဘုန်းကြီးလားဟုတ်ပါဘူးတိလာရှင်လားဟုတ်ပါဘူးဘယ်ဟုတ်မယ်ယောဂီဗောဘာတူလဲလက်ဦးချင်းချင်းနာဘာတူလဲစိတ်အဲလက်ဦးချင်းချင်းနဲ့စိတ်ဩခင်ဗျားတို့ဒါဒိဋ္ဌိပြုတ်ပြီဦးစင်ရမ်းပြောနေတာမဟုတ်ဘူးဒီစရာပြောနေတာလဲဟုတ်ပါဘူးဘာလုပ်နေလဲဘာလုပ်နေလဲကျင်းနာစိတ်ဆွေလက်ဦးချင်းကျင်းနာစိတ်ပါဗျာလက်ဦးချင်းကျင်းတဲ့စိတ်ကလေးကလက်ဦးလေးချီလိုက်ရောရှိသေးလားမရှိပါဘူးဖြီးပြီးပြတ်ပါဘူးလက်ဦးချီနေတဲ့ကာလမှာချီတဲ့စိတ်ပေါ့လက်ဦးချင်းကျင်းတဲ့စိတ်ကိုမတွေ့လိုက်ပါဘူးမတွေ့တာကဝိညာဉ်မတွေ့တာကြတော့ဝိညာဉ်ချီလိုက်တာကသိတာဝိညာဉ်ပြစ်စရာသိတာစိတ်ကိုတွေ့တယ်ဟောဒါလက်ဦးချင်းကျင်းတဲ့စိတ်တော့ပေါ်ပြီးလို့တွေ့တယ်တွေ့ရင်ဝိညာဉ်တွေ့ရင်ဒီပဏာရီညာနေမဝင်လာဘူးလားဝင်လာပါဗျာဒါကခြိလိုက်တာကြတော့တဲ့ဝိဇ္ဇာရဲ့နောက်မှာစရဏကျင့်လာလိုက်သွားပြီအတိပြီးရင်အကျင့်အတိပြီးရင်ကျင့်ပါဝိဇ္ဇာစရဏတန်ပန်တော့ကြားဘူးလားကြားပါဗျာဘယ်မှာကြားဘူးလဲဟုတ်တယ်ဝိဇ္ဇာနဲ့စရဏနဲ့ပြည့်စုံတဲ့ဝိဇ္ဇာသမဝိဇ္ဇာ၈ပါးစရဏ၅ပါးနော်မြတ်စွာဘုရားဒီလိုပေါ့တို့တော့ခင်ဗျားတို့ကတော့ကိုယ်ကငါတာသဘောလေးကိုပြောတယ်ဗာပြောဟုတ်ပါဘူး။ဒါဆိုရင်လည်းခင်ဗျားတို့ပြန်စဉ်းစားကြည့်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်။ဘာသူကြောင့်ဘာသူဖြစ်အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပါတယ်ခင်ဗျာ။ကျသာမသိတာအဝိဇ္ဇာပါ။ပြုလို့တာသင်္ခါရပါ။ဩဘောဓနာတော်မောဟင်္ဂသစားပဲ။တစ်ခါလုံးခင်ဗျားတို့ရုပ်ကိုလည်းမတွေ့ပါဘူး။လမ်းတဲ့ရုပ်ကိုလည်းမတွေ့ဘူး။လမ်းတဲ့ခါမှာနင်းချလိုက်တဲ့ခါမှာတင်းကနေဖြစ်သွားတဲ့ရုပ်ကိုရွေးကနေဖြစ်သွားတဲ့ရုပ်ကိုလည်းမတွေ့ဘူး။တင်းကနေဖြစ်သွားတဲ့ရုပ်ကိုလည်းဒါမတွေ့တဲ့ပုဂ္ဂိုလ်တော့ဗျာ။အိမ်မာနေတော့မှအရင်တော့ခင်ဗျားတို့တွေ့ခဲ့လားတွေ့ခဲ့ပါဘူးအရင်တော့ကတွေ့ခဲ့ပါဘူးအခုလည်းတွေ့ပါဘူးတွေ့ခဲ့ပါဘူးဒါတော့မနဲ့ကလည်းတွေ့မှာမဟုတ်ပါဘူး150တစ်ချိန်ရောက်ကြတယ်မသိဘူးလေကိုစင်းရတာဟောရအောင်အဲ့ခင်ဗျားတို့ဒါဆိုအရင်တော့ကမတွေ့ခဲ့အရင်တော့ကတွေ့ခဲ့ပါဘူးငငယ်တော့ကတွေ့ခဲ့ပါဘူးဒါဆိုရဲ့အမှန်ကြီးအောင်အရင်ဘဝတော့ကရောတွေ့ခဲ့ပါဘူးအရင်ဘဝတော့ကလည်းအဲ့တော့မတွေ့ခဲ့ဘူးဆိုအရင်ဘဝတော့ကလည်းခင်ဗျားတို့ပေါင်လေးတွေဖြစ်ခဲ့မယ်၊လူပဲဖြစ်ခဲ့မယ်၊နတ်ပဲဖြစ်ခဲ့မယ်၊ထားရပါသူဖြစ်စီရဖြစ်စီရဖြစ်တဲ့သစ္စာမသိတာတော့ရှိတယ်ပါပြီးလုံနေတာလဲရှိနေမှာပဲသစ္စာမသိပဲနဲ့ရှိပါဘူးသစ္စာမသိပဲသစ္စာမသိတဲ့သဘောတရားရဲ့ရှိပါလေခင်ဗျာပြီးလုံနေတဲ့ဘက်သဘောတရားရဲ့ရှိပါလေခင်ဗျာမရှိဘူးလားရှိပါတယ်သစ္စာမသိတာဝိညာဉ်ပြီးလုံတာကဝိညာဉ်ဖြစ်စီရသိတာဟောဘောဟင်္ဂသောသာလို့လေကိုယ်ကတာမနက်ကမောဟင်္ဂသောသာလေးကိုမေးတာရက်ချင်းတဲ့စိတ်ကိုမတွေ့ရင်အဝိဇ္ဇာရက်လိုက်တာကသိတာလက်ချင်းတဲ့စိတ်ကိုမတွေ့တာဝိဇ္ဇာနှမ်းလိုက်တာကသိတာဟောချောင်းထဲမှာတင်းထားတဲ့ရုပ်ကိုမတွေ့တာဝိဇ္ဇာအဝိဇ္ဇာအမှနှမ်းလိုက်တဲ့ရုပ်ကိုမတွေ့တာလက်ချင်းတဲ့စိတ်ကိုမတွေ့တာဝိဇ္ဇာကိုယ်ကလှမ်းတော့မလှမ်းနေဘူးလားလှမ်းမလုံနေဘူးလားလှမ်းနေပါလားလှမ်းတာကသင်္ခါရနေထားတာသင်္ခါရကြွတာသင်္ခါရလှမ်းတာသင်္ခါရနေနာတိတ်ပါခိုင်းနေတဲ့စိတ်ကိုမတွေ့တာဝိညာဉ်သစ္စာမသိတာဝိညာဉ်ရုပ်ကိုရုပ်ဝဲလို့မတွေ့တာဝိညာဉ်အဲ့ဒီအချိန်မှာလှမ်းလိုက်ကြွလိုက်လှမ်းလိုက်ကြွလိုက်မှာဖြစ်နေတဲ့ရုပ်ကိုမတွေ့တာဝိညာဉ်လှမ်းလိုက်ကြွလိုက်နင်းလိုက်ပြင်းလိုက်မှာလုပ်နေတဲ့နံတွေကိုမတွေ့တာဝိညာဉ်အဲ့ဒီရုပ်တွေစိတ်တွေဖြစ်လိုက်ပြက်လိုက်တွေမမြင်လားဝိညာဉ်ဒါဆိုခင်ဗျားနန်းလျှောက်တဲ့အခါမှာရုပ်တွေနံတွေဖြစ်ပြက်တွေမမြင်ဘူးဆိုရင်မရှိနေလေဝိညာဉ်လှုပ်နေတာကသင်္ခါရအမှန်ကိုမတွေ့တာဝိညာဉ်အမှန်ကိုမတွေ့တာဝိညာဉ်ပြီးလို့နေတာကသိတာဒီထဲမှာပါခင်ဗျာငါကောင်သူကောင်သွားတယ်လာတယ်လို့တကယ်ဆွေးယူထားရင်တော့ဘာပါပါနေလေဟုတ်ပြီနော်အဲ့တော့ဘောဓနာဆောင်ထဲရောက်သွားပြီအနံကလေးရတယ်မိုးရင်းကားနဲ့မလျောက်ဘူးလားအနံရတယ်ဘယ်သူကရတာလဲနှခေါင်းနဲ့အနံနဲ့ဓာတ်နံစိတ်ပေါ်အဲ့ဒီနံစိတ်ကတဲ့ဘောဓနာဆောင်ထဲမှာမရဘူးလားရပါတယ်ဒီမြန်မာကျူရတာလားဘုရားမှာရတာလားကျုံများရနေတာဟာအချို့ကြတော့ရှိရလေအနှံ့နေပါလေကျိုးပြီးတော့အဲ့တော့ကြတော့အနှံ့ရပြီဆိုတော့ဘယ်သူကအနှံ့ရငါကရတာလားသူကရတာလားဟုတ်ပါဘူးယောက်ျားအနှံ့ရတာလားဟုတ်ပါဘူးဘယ်သူကအနှံ့ရနှာခေါင်းနဲ့နှာခေါင်းနဲ့ဖိုက်တော့ဗာစိတ်ပေါ့နှာခေါင်းပေါ့
ဲ့ဒီနာသိကိုငါအနန္တရဲ့လို့ယူရင်ခင်ဗျားတို့သိပြီပါဗျာ။ကောင်းပြီလေအဲ့ဒီနာသိကလေးကိုဒါအနန္တသိလေးပဲလို့မသိပါဘူး။ဝိညာဉ်ပါဗျာ။မသိပါဘူး။ဝိညာဉ်ပါဗျာ။စားကြည့်နေတာကသိပါဗျာ။တဏှာဟုတ်လားကျုံကျော်လိုက်စားကြည့်နေတာဆိုတဏှာတော့မရောက်တာဘူးလား။ဟုတ်တယ်နော်။ဒါဆိုခင်ဗျားတို့ဟုတ်ပြီတဲ့ကဲပကံထဲမှာထည့်ပါပြီတဲ့ထူထည့်တာအပုတ်ကိုထည့်။ထူထည့်တာဟုတ်ပါဗျာ။ဩော်နင်းကတော့ထည့်မဲ့ပုံပါပဲ။ကောင်းပြီဒါဆိုရင်ခင်းခင်းကြီးတွေပါလို့မပါဘူးလား။မခက်ရဘူးလားခက်ရပါဘူးသူတို့ထူထည့်တာပြရလားကိုယ့်ကိုထည့်ရပါဘူးခက်ရပါဘူးကိုယ့်ကိုထည့်မယ်ဆိုတော့စိတ်ထဲမှာဘာလို့ပေါ်မှာလဲအော်ခင်းကြီးထည့်ပါဦးမယ်လေမုဖတ်ကြီးတက်တက်စားလားခင်းကြီးနဲ့စားလားခင်းကြီးနဲ့စားပါဘူးဟုတ်တယ်လေမုဖတ်တက်စားလို့လားမရပါဘူးမုဖတ်ပါတယ်ဘုံငါဆိုဘာနဲ့စားမှာအကျော်တော့တော်တန်းပြောတဏှာပဲပေါ့စားနေတာကတဏှာစားနေတာတဏှာအဲ့ဒီဒါကိုမုဖတ်ပဲလို့မြင်စိတ်ကိုမတွေ့ဘူးမသိနေအစင်းနဲ့တိုက်တဲ့ခါကျတော့ဒါဘုရင်ကဖက်ပြီပဲလို့မသိဘူးလားသိပါရဲ့ဘယ်သူကသိမြင်စိတ်ကသိပါရဲ့မြင်စိတ်ကသိပါရဲ့အဲ့ဒီမြင်စိတ်ကိုဒါဟာမြင်စိတ်ပဲလို့မဆုံးပြတ်ဘူးမသိဘူးဆိုရင်ဘာရင်ထဲမှာဘာဖြစ်ဘာဖြစ်ဝိညာဉ်ပါဘာဖြစ်အဘိဓါနဲ့ရှိုံနဲ့မကပါဘူးဘုရင်ကစားနေတယ်တာဒါညာကတဏ္ဍာဟောဘုရင်ကစားနေတဲ့စိတ်ကိုစိတ်ကိုစိတ်ပဲလို့မတွေ့တာဝိညာဉ်ပါဘာနောက်ကနေညကပြီးတော့ခါနဲ့စားခြင်းနဲ့စားမဲ့ဟဲ့လို့ဖြစ်နေတာကတဏှာပါအဟင်းကြီးခဲ့မယ်အဟင်းကြီးထဲမယ်ထဲခြင်းနဲ့စိတ်မပေါ်ဘူးလားပေါ်ပါတယ်ထဲခြင်းနဲ့စိတ်ကိုထဲခြင်းနဲ့စိတ်လို့မတွေ့ဘူးအဝိဇ္ဇာမတွေ့ဘူးအဝိဇ္ဇာပါဗျာထဲခြင်းနေတယ်ဆိုတဲ့ဇောထဲမှာစားခြင်းနဲ့ဇောထဲမှာဘာပါနေတဏှာပါတယ်အဝိဇ္ဇာတဏှာမပါနေဘူးလားပါပါတယ်မူလားပေါ်ပါဗျာပါဗျာတဏှာပါဗျာအဝိဇ္ဇာနဲ့တဏှာအဲ့မှာပါခက်ခြင်းနဲ့စိတ်ကပေါ်ပြီအဲ့ခဏနေစေတဲ့မှာစားခြင်းနေတယ်ဆိုဘယ်သူပါနေလဲသစ္စာပါတယ်သစ္စာမသိဘူးဆိုဘယ်သူပါနေလဲဝိညာဉ်ပါတယ်ဘယ်သူမူလားမူလားနဲ့ခင်ဗျားတို့ခိုင်းလိုက်ပါပြီဟဲ့ကောင်မင်းဘုံငါခရီးထဲမခိုင်းဘူးလားခိုင်းပါဗျာအမမလို့ဘူးလားဟောတော်တော်ပဲတကယ်အားရကြအဲ့လုံလိုက်ပါပြီခရီးမခတ်ဘူးလားခတ်တာကြတော့သင်္ခါရခတ်တာကသင်္ခါရဝိညာဉ်ဖြစ်စရာသင်္ခါရခတ်ခြင်းနဲ့စိတ်ကြောင့်ခတ်တယ်ရောခတ်ခြင်းနဲ့စိတ်ကိုမတွေ့တာဝိညာဉ်ခတ်လိုက်တာကသင်္ခါရခတ်ပြီးမှားမမှားဘူးလားမှားခြင်းနဲ့စိတ်ကိုမတွေ့တာဝိညာဉ်မှားလိုက်တာကသင်္ခါရဘယ်လိုပြန်ပြီးတော့ပကံတိသိလာတယ်သိလာတဲ့စိတ်ကိုမတွေ့တာဝိညာဉ်သိလာတာကသင်္ခါရပကံနဲ့ထဲတာပဇရေတန်းထဲတာမတော်သေးတာပေါ့ဒါဆိုသူဘာလုပ်မလဲမူရောပါဘယ်လိုတခါလဲအလိုလိုမူရလားလက်နဲ့မူရတာလားဟမ်ဒီဇုံးနဲ့မူရတာမှန်တယ်ဇုံးကဘယ်သူကခိုင်လားလောက်တော့ခင်ဗျားတို့လက်ကဘာလို့ရပါမခိုင်းရဘူးလားဟောမူရင်ပဲဆိုတဲ့စိတ်ကလေးကမပေါ်မှလားပေါ်မှလားပေါ်ပဲပေါ်냐တော့လေတဲ့ခင်ဗျားတို့မမြင်လိုက်ပါဘူးမမြင်ဘူးဆိုရင်ဝိညာဉ်ပါဘာလားမူရတဲ့စိတ်ပဲလို့မတွေ့တာဝိညာဉ်ပါမူနေတာကသင်္ခါရအဲ့ဒီသင်္ခါရဟာကံပဲသင်္ခါရဟာကံပါပဲအဲ့ဒီကံဟာခင်ဗျားတို့စဉ်းစားကြည့်တဲ့ဘုံငါမွေနေတဲ့အချိန်မှာဖြစ်တဲ့ကံထဲမှာဘာဇောတွေပါနေလဲဆိုတော့ကုသိုလ်ဇောတွေမပါနေဘူးလားအဲ့တော့ဘာဖြစ်လဲမွေသူဘာလို့ဘာဖြစ်ခြင်းလဲဘာဖြစ်နေဘူးလားဦးဇင်းကတော့လည်းသရုပ်ဆောင်ပြရတာပေါ့နည်းနည်းတော့သရုပ်ပါတာပေါ့ဗျာသူဘာဖြစ်နေစားခြင်းနေတယ်ဆိုရင်လည်းမပါကိန်းနေတယ်အနာပဲခေါ်ခေါ်လောဘပဲဒါဆိုအဲ့ဒီကံလေးကဘယ်သူအုပ်ချုပ်လဲအဝိဇ္ဇာကြီးလောဘမပါဘူးလားပါပါလောဘဆိုလောဘကံပေါ့လောဘလေးကဖြစ်ပြီးတော့ပြတ်သွားတော့ကံမမြောက်ဘူးလားစေတနာလေးကတော့ကံမြောက်တယ်တဲ့သို့သောအဲ့ဒီစေတနာလေးမှာဘယ်သူတွဲပါလဲစားခြင်းနေတယ်ဆိုဘာလဲမပါဘူးလားလောဘမပါဘူးလားလောဘနဲ့သိနဲ့ပြီးမရဘူးလားသိလေရောက်ရရပါလားပေါ်သေးတယ်ခင်ဗျားတို့မသိလို့တည်ရင်အမှခင်ဗျားတို့ခါတဲ့ဘိုဟင်းကားထဲမှာပူးကောင်လေးတွေဘာလေးတွေဖြစ်ဖြစ်ဖြစ်ပါတော်တော်ချတော့မဖြစ်နိုင်ဘူးလားဟုတ်တယ်လေသူကဘိုဟင်းကားကြိုက်သေးတာဟုတ်ဘိုဟင်းကားဆွဲသေးတော့ဘန္နာအင်းထဲမှာကောင်လေးတွေမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဗျာလောဘနဲ့တိပိတ်တာလည်းဖြစ်လို့ရတယ်တည်တည်ကကောင်လေးလည်းဖြစ်လို့ရပါတယ်အပယ်လေးပါတော့မရောက်တာလားရောက်တယ်ဟောလောဘကံကြောင့်အပယ်ကျတယ်လောဘကံကြောင့်အပယ်ကျပါဘူးဒီလိုမျိုးပေါ့ကံတော့ကံပဲကောင်းတဲ့ကံလားမကောင်းတဲ့ကံလားမကောင်းတဲ့ကံပါဖြစ်ပြရှုလိုက်ရင်မကင်မဝင်ဘူးလားဝင်ပါတယ်တော်တော်လေးတဲ့ခင်ဗျားတို့ကတော့ဟောမကင်နေဝင်ပါဆိုးလို့ဆိုဖြစ်ပြက်ကရှုလိုက်ရလားရှုလိုက်ရလားရှုပါပါဩော်ပစားရစားရချင်းဒီထိုင်တဲ့ချိန်မှာထိုင်ရမှာမဟုတ်ဘူးလား
ဒုက္ခပိုင်းခြားနိုင်မှနိဗ္ဗာန်ရောက်ပါ။မှန်ပါဗျာ။ဒုက္ခပိုင်းခြားနိုင်ပါဗျာ။ခမတို့ဒုက္ခပိုင်းခြားဖို့နေနေတာဒါစားခြင်းနဲ့စိတ်တော်မှမတွေ့ဘူးဆိုရင်ဟင်ဟင်ငွေနဲ့စိတ်တော်မှငွေပြီးဘာလုပ်သေးလဲ။စားရဲမခတ်ဘူးလား။ဘယ်တည်းမတည့်ဘူးလား။မမြှို့ချဘူးလား။တော့ဝါးတယ်ဘူးကိုငါပါတော့ရှောင်းနေပါဖြစ်တော့အဲ့တော့ခင်ဗျားတို့ရှင်ထဲမှာခင်ဗျားဘုန်းကြီးကတပကံကကိုုံသွားတယ်တစ်ချက်မှရုပ်ကိုရုပ်ပဲလို့မတွေ့ရင်ဝိတာပါနန်းကိုနန်းလို့မတွေ့လိုက်တာဝိတာပါစားမိတဲ့စိတ်ကိုလည်းမတွေ့လိုက်ဘူးခက်ချင်တဲ့စိတ်ကိုမတွေ့ဘူးမှုရတဲ့စိတ်ကိုမတွေ့ဘူးမတွေ့တိုင်းမတွေ့တိုင်းဝိတာပါဒီလိုဆိုလို့လေမတွေ့တိုင်းမတွေ့တိုင်းဝိတာပါမားတဲ့စိတ်ကိုမတွေ့ဘူးလန်းရတဲ့စိတ်ကမတွေ့ဘူးဝိညာဉ်ပါဘာ။အော်ဝါရတဲ့စိတ်ကမတွေ့ဘူးဝိညာဉ်ပါ။နောက်ဆုံးထပ်မခက်ဘူးလား။နောက်ဆုံးထက်ခက်ခြင်းတဲ့စိတ်ကလည်းမတွေ့ဘူးဝိညာဉ်ပါ။အော်ငြိယုတ်ပြီးတော့မထဲဘူးလား။ငြိယုတ်ပြီးထဲခြင်းလားဝိညာဉ်ပါ။ထဲခြင်းတဲ့စိတ်ပဲ။ထဲခြင်းတဲ့စိတ်ကမတွေ့တာဝိညာဉ်ပါ။တော့တခါလေစားမယ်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 စားခြင်းနဲ့စားခြင်းနဲ့စားခြင်းနဲ့ဆိုတော့တဏှာမပါနေဘူးလား။ပါတယ်ပါ။ငါစားမယ်ငါစားမယ်ငါစားမယ်ဆိုတော့ဒိဋ္ဌိရောမကက်နေဘူးလား။ပါတယ်ပါ။ကက်တယ်ဒိဋ္ဌိနဲ့တဏှာနဲ့ကတခါလေလောဘမှုစိတ်ဒိဋ္ဌိကတ္တသံပယုတ်တယ်ဆိုတော့အတူတူတွဲပြီးတော့မဖြစ်နေဘူးလားဖြစ်နေပါဘူးတော်သေးတယ်မသိလို့သိရင်ပဲရောက်ပါမရောက်ပါဘူးနိဗ္ဗာန်ရောက်ပါဘူးဆရာတော်ကြီးကဟောတယ်ထမင်းစားရင်လည်းနိဗ္ဗာန်ရောက်ပါဘူးဘယ်လိုများရောက်သလဲဆိုတဲ့ခါကျတော့ဆရာတော်ကြီးကတော့ပြောလိုက်တယ်ဇိဝဝိညာဉ်နဲ့နိဗ္ဗာန်ဆိုတဲ့တိုင်းစားသည့်စိတ်လေဖြစ်ပြရှိပါပါစားသည့်စိတ်လေဖြစ်ပြရှိပါပါခင်ဗျားတို့ကတော့ပြောသက်ကအဲ့ဦးဇင်းဆက်ဟောနေလို့တော်ပါမလားเสียรอยี่ก็เราน้ําไม่ท่องรู้สู้อุซีပြောอยู่แหละน้ําออกมาเลยครับแกน้ําท่องดีขึ้นสิน้ําท่องดีขึ้นสินายสิเลยน้องนี่จะมาสะก้องมั้ยตารู้ต้องใหญ่ก็ต่อจะเอาสู้สาธุสาธุอารมณ์ดวารกรรมมาบอกโยคีป้องด้วยอาทุเสวุปัตตนาญาณนี้เล่นเมียนตามแม่ญาณดูเจตุภิในบัณฑ์ญาณหมอกอยู่ไหนมาสิโกไรอริยาเปตุตุธัพพตาอริยาเปาะทานนาปุไหนเนี่ยทานนาปุอริยาตัวกองนี้ญาณขึ้นจะบ่สิ